အခုချိန်မှာအားလုံးပြောနေကြတဲ့ Apple device တွေဈေးတက်သွားတယ်ဆိုတဲ့အကြောင်းပေါ့နော်ဆိုတော့ဘယ်ပစ္စည်းတွေကဘယ်လောက်ဈေးတက်သွားတယ်ဆိုတော့ကိုကျွန်တော်နဲ့အတူတူကြည့်လိုက်ရအောင် iPad Air ဆိုလို့ရှိရင်999ဒေါ်လာကနေပြီးတော့မှ949ဒေါ်လာ iPad Pro ဆိုလို့ရှိရင်999ဒေါ်လာကနေပြီးတော့မှ1199ဒေါ်လာထိတက်သွားပါတယ်အခုချိန်မှာအရန် hot ဖြစ်နေတဲ့ MacBook Neo ဆိုလို့ရှိရင်999ဒေါ်လာကနေပြီးတော့မှ699ဒေါ်လာထိတက်သွားပါတယ်ကျွန်တော်တို့ရဲ့ MacBook Air ဆိုလို့ရှိရင်1099လောက်ကနေပြီးတော့မှ1299လောက်ထိတက်သွားတယ်ကျွန်တော်ဆရာကြီးဖြစ်တဲ့ MacBook Pro ဆိုလို့ရှိရင်1699လောက်ကနေပြီးတော့မှ1999လောက်ထိတက်သွားပါတယ် iMac တွေဆိုလို့ရှိရင်1299ဒေါ်လာကနေပြီးတော့မှ1499ဒေါ်လာထိတက်သွားတယ် Vision Pro ဆိုလို့ရှိရင်3499ဒေါ်လာကနေပြီးတော့မှ3699ဒေါ်လာ Apple TV ဆိုလို့ရှိရင်တော့129ဒေါ်လာကနေပြီးတော့မှ199ဒေါ်လာထိကိုတက်သွားပါတယ်ဒီအချိန်မှာကျွန်တော်တို့ကန်ကောင်းတာတစ်ခုက iPhone တွေဈေးမတက်သွားတာပါဆိုတော့လူသုံးများတဲ့ iPhone တွေဈေးမတက်တာကတော့နည်းနည်းလေးခံတာတယ်လို့ပြောလို့ရပါမယ်ဒါပေမဲ့လည်းနောက်ပိုင်းမှာဈေးတက်ဖို့ရှိတယ်လို့လည်းပြောနေကြပါတယ်ဆိုတော့ဒါကြောင့်မလို့ကိုယ့်စီမှာရှိနေတဲ့ Apple device ဘယ်ဟာပဲဖြစ်ပေါ့နော် to view ဆက်ကြပါနောက်ပြီးတော့ iPhone တွေလည်းဈေးမတက်ဖို့ရန်အတွက်ဆုတောင်းထားကြပါI'm saver မှာမတဲပါ